အားလုံးပဲမင်္ဂလာပါ Grade 12 Biology ရဲ့ Chapter 5အပိုင်း1ကလေးကနေကြိုဆိုပါရစေဒီအပိုင်းကတော့ကျောင်းသုံးစာအုပ်စာမျက်နှာ89မှာပါမှာပါအခန်း9အနေနဲ့ coordination and response ပေါင်းစပ်ညီနိုင်ဆောင်ရွက်မှုနဲ့တုံ့ပြန်မှုအကြောင်းကိုအပင်မှာလေ့လာမယ်သတ္တဝါမှာလေ့လာမယ်သတ္တဝါမှာတော့ human လူသားရဲ့ nervous system ကိုပဲလေ့လာမှာပါနောက်ဘာတွေပါလာမလဲဆိုတော့ဒီအပိုင်းမှာneuron တွေရဲ့အလုပ်လုပ်ပုံsynapse တွေပါလာမယ် sense organ တွေ endocrine system တွေအကြောင်းပါလာပါမယ် endocrine system နဲ့ nervous system ကို compare လုပ်တဲ့အကြောင်းလေးရောပါမယ်စာမျက်နှာကျောင်းသုံးစာအုပ်မှာ89ကနေပြီးတော့103အထိရှိပြီးတော့45မိနစ်စာသင်ချိန်စုစုပေါင်းအချိန်30တော့လေ့လာအားထုတ်ရမှာဖြစ်ပါတယ်အခန်း9ရဲ့ coordination and response နဲ့ပတ်သက်ပြီးအပင်မှာသတ္တဝါမှာ2မျိုးကိုလေ့လာပြီးသွားတဲ့အခါမှာ learning outcomes အနေနဲ့ဘာတွေသိသွားမလဲဆိုတော့အပင်နဲ့သတ္တဝါတွေ2မျိုးစလုံးမှာဟော်မုန်းတွေထုတ်လုပ်ပုံနဲ့သူတို့ရဲ့အခန်းကဏ္ဍတွေကိုရှင်းပြတတ်လာပါလိမ့်မယ်အပင်ရဲ့အစိတ်အပိုင်းတွေတစ်ခုနဲ့တစ်ခုရဲ့ဂျာပေါင်းစပ်ညီနိုင်ဆောင်ရွက်မှုနဲ့အပြန်အလှန်တုံ့ပြန်မှုတွေဘလို့အလုံးလောက်ကြသလဲဆိုတာကိုနားလည်သဘောပေါက်လာပါမယ်နောက်တစ်ခါအပင်ရဲ့ကြီးထွားမှုနဲ့ဖွံ့ဖြိုးမှု growth နဲ့ development ကိုနားလည်သဘောပေါက်လာမယ်အပင်မှာအစိတ်ကနေအညှောက်ပေါက်ခြင်းဖြစ်တဲ့ seed germination နဲ့ဆိုင်တဲ့အသိပညာလေးကိုလည်းနည်းနည်းပိုးသိလာမယ်နောက်အလင်းချိန်တာနဲ့ပတ်သက်ပြီးတော့ photoperiodism ရဲ့လုပ်ငန်းစဉ်ကိုသိရှိနိုင်လာမယ်အစေးကအညှောက်ပေါက်ပြီးတဲ့နောက်မှာ photomorphogenesis လို့ခေါ်တဲ့အလင်းရုပ်သွင်းပြောင်းလဲခြင်းဖြစ်စဉ်ကိုပါနားလည်သဘောပေါက်လာပါလိမ့်မယ်လူရဲ့အာယုံကြောအဖွဲ့အစည်းနဲ့ပတ်သက်တဲ့အကြောင်းလေးတွေကိုလည်းလေ့လာရမယ်နောက်မတူညီတဲ့အာယုံကြောဆဲတွေရဲ့ဖွဲ့စည်းပုံနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုသိရှိနိုင်လာပါမယ်အာယုံကြောအမြင်တွေစုံတဲ့နေရာမှာပေါ့နော် synapse ကလေးတွေရှိတယ်အဲ့ဒီ synapse တွေရဲ့တိဆောက်ပုံနဲ့လှုပ်ဆောင်မှုတွေကိုလည်းနားလည်သဘောပေါက်လာမယ်နောက်ပြီးတော့reflex လို့ခေါ်တဲ့အလိုလျောက်တုံ့ပြန်ခြင်းနဲ့ reflex arcs လို့ခေါ်တဲ့အဲ့ဒီအလိုလျောက်တုံ့ပြန်မှုစက်ဝန်းလေးတွေကိုလည်းဖော်ပြတတ်လာမယ်လူရဲ့မျက်လုံးရဲ့ဖွဲ့စည်းတိဆောက်ပုံနဲ့အမြင်အာရုံနဲ့ဆိုင်တဲ့ယန္တရားတွေကိုလည်းသရုပ်ပြနိုင်လာမှာဖြစ်ပါတယ်နောက်တစ်ခုကတော့ဟော်မုန်းအမျိုးအစား2မျိုးရှိရဆိုတာသိလာမယ်လူရဲ့ခန္ဓာကိုယ်မှာပေါ့နော်လူရဲ့ခန္ဓာကိုယ်ရဲ့အတွင်းထဲမှာထွက်တဲ့ဂလင်းတွေရဲ့တည်နေရာနဲ့အဲ့ဒီဂလင်းတွေထုတ်ပေးတဲ့ဟော်မုန်းတွေရဲ့အခန်းကဏ္ဍကိုရှင်းပြနိုင်လာမှာဖြစ်ပါတယ်အာယုံကြောအင်္ဂါအဖွဲ့အစည်းနဲ့ဟော်မုန်းနဲ့ဆိုင်တဲ့အဖွဲ့အစည်း nervous system နဲ့ endocrine system နဲ့ရဲ့ဂျာပတ်သက်ဆက်နွယ်မှုလေးတွေကိုကွန်ပယ်နှိုင်းရှင်ပြသနှိုင်းလာမှာဖြစ်ပါတယ်ဒီအပိုင်းလေးကိုပထမဦးဆုံးအနေနဲ့ကဲ 5.1 coordination and response in plants လေးကိုစပြီးတော့လေ့လာလိုက်ကြရအောင်ပါ coordination and response in plants ကိုလေ့လာပြီးရင်တော့အပင်ရဲ့တုံ့ပြန်မှုရှိဖို့အတွက်လှုံ့ဆော်မှု2မျိုးရှိတယ် external stimuli နဲ့ internal stimuli ပြင်ပလှုံ့ဆော်မှုနဲ့အတွင်းလှုံ့ဆော်မှုအဲ့ဒီပြင်ပလှုံ့ဆော်မှုနဲ့အတွင်းလှုံ့ဆော်မှုတွေကိုဘယ်လိုမျိုး response လုပ်လဲဘယ်လိုတုံ့ပြန်တယ်လဲဆိုတာကိုနားလည်သဘောပေါက်စေဖို့ရည်ရွယ်ပြီးတော့ 5.1 လေးကိုလေ့လာစေတာဖြစ်ပါတယ် 5.1 ကိုမလေ့လာခင်လေးမှာအပင်အတွက်လှုံ့ဆော်မှုပြင်ပလှုံ့ဆော်မှုအနေနဲ့ abiotic factor လို့ခေါ်တဲ့တက်မဲ့နဲ့ဆိုင်တဲ့အချက်လက်ကလေးတွေရှိတယ် biotic components တွေဖြစ်တဲ့တက်ရှိနဲ့ပတ်ဝန်းကျင်မှာတက်ရှိနဲ့သက်ဆိုင်တဲ့အစိတ်အပိုင်းလေးတွေလည်းပါပါတယ်တက်မဲ့နဲ့ဆိုင်တဲ့ non living components ဖြစ်တဲ့နေရောင်ခြည်တို့စားပါဝင်မှုတို့မိုးခေါင်ရေရှားတာတွေတို့အပူချိန်တွေတို့မြေစီလွှာအခြေအနေတွေတို့နောက် oxidative agents တွေတို့နောက်ပြီးတော့ cold condition ဖြစ်တဲ့အေးအခြေအနေတွေပေါ့နော်အေးဓာတ်တွေနဲ့ metal toxicity ဖြစ်တဲ့သတ္ထုအဆိပ်သင့်မှုနဲ့ပတ်သက်တဲ့အချက်တွေအဲ့ဒါတွေကပတ်ဝန်းကျင်အပင်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သက်ရှိမဟုတ်တဲ့အစိတ်အပိုင်းတွေရဲ့ stimuli တွေပါနောက် biotic ဖြစ်တဲ့သက်ရှိနဲ့ပတ်သက်တဲ့အချက်လက်ကတော့ insect ပိုးမွားတွေရှိမယ်နောက်တခြားအရွက်စားတွေရဲ့အန္တရာယ်ရှိမယ်အပင်နဲ့ပတ်သက်တဲ့သူတို့ရဲ့အန္တရာယ်ဖြစ်စေတဲ့ enemies တွေကိုသူတို့ဘာသာသူတို့ဘယ်လိုခုခံကာကွယ်ထားသလဲဆိုတာကိုလေ့လာကြည့်သင့်ပါတယ်အရွက်ရဲ့မျက်နှာပြင်မှာဖျောင်းသားထူတာလေးတွေစူးလေးတွေပါတာလေးတွေအမွှေးချမ်းလေးတွေပါတာလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေရှိမယ်ဒါလေးတွေကတော့ပြီးခဲ့တဲ့ရီယာတန်းမှာလည်းပါဘူးပါတယ် abiotic factor ဖြစ်တဲ့တက်မဲ့နဲ့ဆိုင်တဲ့အချက်အလက်တွေမှာ
အပင်တွေက phototropism လို့ခေါ်တဲ့အလင်းကြိုက်ခြင်းပေါ့အလင်းရောင်ကိုတုံ့ပြန်တဲ့အပင်ရဲ့ရွေရှားမှုအလင်းရှိတဲ့နေရာကိုအပင်ရဲ့အညွန့်လေးတွေကကွေးညွတ်ပြီးတော့ကြတော့သွားတာမျိုးအဲ့ဒါဆိုလို့ရှိရင် phototropism လို့ခေါ်ပါတယ်နောက်အမြစ်ဆိုတာမြေကိုကြိုက်တယ်အဲ့တော့အမြစ်တွေကမြေကြီးထဲကိုတိုးဝင်မှာပဲ underground root system ဒီတေချာပေါက်မြေကြိုက်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် geotropism လို့ခေါ်တယ်နောက် hydrotropism ကတော့ရေကြိုက်တာအမြစ်ကရေနဲ့ပျော်ဝင်ဓာတ်ဆားစုပ်ယူမှာဖြစ်တဲ့အတွက်ရေရှိရာဘက်ကိုဥတီးပြီးတော့ရွေလျားသွားတာမျိုးကိုရေကြိုက်ခြင်းလို့ခေါ်တယ်အမြစ်တွေကတေချာပေါက်ရေကြိုက်ကြတယ်နော်ဒါလေးတွေနောက်တစ်ခုက chemotropism chemo ဆိုတာကတော့ဓာတုကြိုက်ခြင်းပေါ့အဲ့ဒီဓာတုနဲ့ပတ်သက်တာကတော့အပင်တွေမှာဝတ်မုံကူးတဲ့အချိန်မှာ for example အနေနဲ့ပို့ပြီးတော့သိတာမယ်ဝတ်မုံကူးတဲ့အချိန်ဆိုလို့ရှိရင်အပင်တွေမှာဘယ်လိုရှိမလဲဆိုတော့ကြတော့ဝတ်မုံခံပေါ်ကိုဝတ်မုံလေးတွေကကျသွားမယ်ကျသွားလိုက်တဲ့အခါမှာအဲ့ဒီဝတ်မုံလေးတွေကဖိုလိန်ဆဲဖြစ်တဲ့အတွက်ကြောင့်မလို့မလိန်ဆဲက attraction ရှိတယ်သူ့စီကနေပြီးတော့မလိန်ဆဲရှိတဲ့အသီးလောင်းတွေကိုအသီးလောင်းရဲ့အတွင်းထဲကအစေလောင်းတွေက embryo set ထဲကိုသူမရောက်ရအောင်ထိုးဖောက်ပြီးတော့ဝင်ရောက်သွားမယ်တရေအောင်ဖို့အတွက်အဲ့လိုမျိုးဝင်ရောက်သွားခြင်းမျိုးကို chemotropism လို့သုံးတယ်အဲ့ဒါလေးကပြီးခဲ့တဲ့ year 10 grade 10ရဲ့ပုံနှိပ်စာအုပ်အခန်း3 3.2 3.2.1 3.2.2 စာမျက်နှာ41ကနေ42ထိအကြောင်းအရာထဲမှာ 6tropism ဆိုပြီးတော့ကြတော့အလင်းကြိုက်ခြင်းမြေကြိုက်ခြင်းရေကြိုက်ခြင်းဓာတုကြိုက်ခြင်းနောက်တစ်ခါအထီအတွေ့ကြိုက်ခြင်းအထီအတွေ့ကြိုက်ခြင်းရဲ့နောက်ဘာရှိမလဲဆိုတော့အပူကြိုက်ခြင်းရှိမှာပေါ့နော် thermotropism ရှိမယ် 6tropism ကို year term စာအုပ်လေးကိုပြန်ပြီးတော့သေချာဖတ်ပြီးတော့လေ့လာမယ်ဆိုလို့ရှိရင်နားလည်သဘောပေါက်သွားပါလိမ့်မယ်ဒါလေးတွေဆိုလို့ရှိရင်ဒီဘက်က thermotropism ဆိုလို့ရှိရင်အထီအတွေ့ကြိုက်ခြင်းထဲမှာပါပါတယ်အဲ့ဒါကတော့ဘူးဖယုံတခွားမျိုးနွယ်စုဝင်တွေတို့ကျဟင်းငါးတို့ကင်းမုံတို့ပေါ့နော်အဲ့ဒါလေးတွေဆိုလို့ရှိရင်နှာမောင်းຫນွယ်လေးတွေကလေရှေးလာပြီးတော့ကြတော့သူကနှာမောင်းနဲ့ထိလိုက်တဲ့တစ်ခုခုအပင်အတွက် support တစ်ခုခုပေါ့အုတ်တိုင်းဖြစ်စေသူစူးကြိုးဖြစ်စေတစုံတစ်ခုပေါ့နော်ဝင်းတရံဖြစ်စေပေါ့အဲ့လိုမျိုး support တစ်ခုခုကိုထိလိုက်ပြီးဆိုတာနဲ့သူကပတ်တွဲပြီးတော့သွားကြတာမျိုးအဲ့ဒါမျိုးကိုအထိအတွေ့ကြိုက်ခြင်း thigmotropism လို့ခေါ်ပါတယ်နောက်တစ်ခုကတော့ thermotropism အပူကြိုက်တာကတော့အပူချိန်ပြည့်ပြည့်ဝဝသူတို့ကြိုက်နှစ်သက်တဲ့အပူချိန်ကိုရမယ်ဆိုရင်အဲ့ဒီအပင်လေးကထောင်မတ်နေပြီးတော့ကြတော့အပူချိန်ပြည့်ပြည့်ဝဝမရဘူးဆိုလို့ရှိရင်ညှို့နွမ်းသွားတယ်ပေါ့အေးပိုင်းဒေသတွေမှာပေါက်တဲ့အပင်ချို့ရဲ့အရွက်တွေကတော့အေးလွန်ကဲလာတဲ့အခါမှာသူနွမ်းခွေးသွားတာမျိုးပေါ့အပူချိန်ကောင်းကောင်းရမှပဲပြန်လန်းလာတာမျိုးအဲ့ဒါမျိုးကိုအပူကြိုက်ခြင်းလို့ခေါ်ပါတယ်ဒါလေးကတော့ပြင်ပပေါ့အပြင်ဘက်ကအရွက်စားလေးတွေရဲ့အန်တရယ်အရွက်စားလေးတွေအရွက်ပေါ်ကိုကျလာပြီဆိုလို့ရှိရင်တကယ်လို့အရွက်ကတာဖျောင်းသားထူမယ်ဆိုလို့ရှိရင်ဒီလိုအများကြီးစုပြုံပြီးရောက်လာအောင်ဒီအနေထားမရှိဘူးပေါ့နော်သူပြန်ပြီးခုခံပြီးသားဖြစ်မယ်ပေါ့နော်နောက်အရွက်မျက်နှာပြင်ပေါ်မှာအမွှေးချမ်းလေးတွေစူးစူးလေးတွေမှုေးလေးတွေပါမယ်ဆိုတဲ့ဒီကောင်တွေလာမှာမဟုတ်ပေါ့နော်တကယ်လို့ဒါအများကြီးဖြစ်လာတယ်ဆိုတော့သူပြန်ပြီးခုခံတိုက်ခိုက်ဖို့မလွယ်ဘူးတဲ့အခါမှာတော့လူရဲ့အကူအညီယူရမှာပေါ့နော်ပိုးသက်ဆေးတွေပါဖြန့်ပေးရမှာပေါ့အဲ့တော့ဒါလေးတွေဆိုလို့ရှိရင်အရွက်ရဲ့အပင်ပေါ့နော်အပင်နဲ့ပတ်သက်ပြီးတော့ abiotic structure လေးတွေနဲ့ပတ်သက်တဲ့ပုံလေးတွေပါ Google မှာရှားကြည့်လို့ရပါတယ်အဲ့ဒီပင်လေးဆိုလို့ရှိရင်လည်းထီကယုံပင်လေးလို့လူတိုင်းသိပါတယ် touch meton လို့လည်းသုံးတယ် touch meton လို့လည်းသုံးတယ်လို့ mimosa purica လို့သိပ္ပံနာမည်ခေါ်ကြတယ်အဲ့ဒီထီကယုံပင်လေးကအထီအတွေ့ကိုဘလို့လေးတွေတုံ့ပြန်လဲသူ့ကိုထိလိုက်တာနဲ့ဘာဖြစ်သွားသလဲဆိုတာကိုထီကယုံပင်လေးတွေမြင်ဘူးတဲ့သူဆိုလို့ရှိရင်သဘောပေါက်ပါတယ်စမ်းကြည့်ဖို့တိုက်တွန်းချင်ပါတယ်အဲ့တော့ grade 10ရဲ့ chapter 3ကိုလည်းပြန်ပြီးတော့စာဖတ်ထားမှဒီအပိုင်းလေးကိုပိုးနားလည်သဘောပေါက်မှာဖြစ်ပါတယ်ဒီ thigmotropism ဆိုလို့ရှိရင်အထီအတွေ့ကိုကြိုက်ချင်းဆိုရင်ဒီမှာနှာမောင်းတွေပါတဲ့အပင်လေးတွေပါဒါကတော့အပူကြိုက်တာပေါ့နော်ဒါပြီးခဲ့တဲ့ခုနကတော့ရှေ့မှာပြောပြီးသားဖြစ်ပါတယ်
အဲ့တော့ဘာတွေရှိမလဲဆိုတော့ကြတော့ grade 10စာအုပ်ကိုပြန်ပြီးဖတ်လိုက်မယ်ဆိုလို့ရှိရင်အပင်တွေကသူကမြေကြီးတနေရာမှာအမြင့်အသေးကုတ်တွဲပြီးတော့ကြတော့ထိုင်းနေကြသလိုပေါက်တာဖြစ်တဲ့အတွက်အပင်တွေဟာသတ္တဝါတွေလို့တိတာထင်ရှားတဲ့တနေရာကနေတနေရာကိုရှောက်သွားနိုင်တဲ့အခြေအနေမျိုးတော့မဟုတ်ပါဘူးအဲ့တော့သူ့ရဲ့ခန္ဓာကိုယ်အစိတ်အပိုင်းတွေမှာဘလို့တုံ့ပြန်တယ်လဲဆိုတာကအလင်းရောင်တို့ရေတို့မြေဆွဲအားတို့ဓာတုပစ္စည်းတွေတို့ပြင်ပလှုံ့ဆော်မှုတွေအဲ့ဒီတုံ့ပြန်မှုတွေပေါ်ပေါက်လာတဲ့ရွေးရှားမှုတွေကိုပဲသိတာအောင်လိုက်ကြည့်ရမှာဖြစ်ပါတယ်နောက်အပင်ရဲ့ movement နှစ်မျိုးကိုလည်းသိမယ်အပင်မှာ movement နှစ်မျိုးရှိတယ် tropic movements နဲ့ nested movement မှာ tropic movement ဆိုတာခုနကတော့ပြောတဲ့6မျိုးပါသူကကြိုက်ရင်လိုက်တယ်မကြိုက်ရင်ပြေးတယ်အညွန့်ကလေးတွေဆိုအလင်းကိုကြိုက်တယ်အမြင့်ဆိုမြေကိုကြိုက်တယ်ဒါမျိုး movement တွေကိုခုနကတော့6မျိုးအုပ်စု6မျိုးရှိတဲ့ movement ဒီ tropic movement ဖြစ်ပါတယ်နောက်တစ်ခုက nested movement nested movement ကတော့ဒီ insect ပိုးစားပင်လေးတွေနဲ့ထီကယုံပင်လေးတွေဒီ nested movement ထဲမှာပါပါတယ်အဲ့ဒါဆိုလို့ရှိရင်သူတို့ကဒီထီကယုံပင်လေးဆိုသူ့ကိုထိလိုက်တာနဲ့အပင်လေးကအရွက်ကလေးတွေကကျုံဝင်ပြီးတော့ညှို့ကျသွားမယ်အဲ့ဒါကအရွက်ရဲ့အတွင်းထဲမှာရှိတဲ့ရေဓုတွေပြောင်းလဲမှုကြောင့်ဖြစ်တဲ့အတွက်ရေရဲ့ဂုဏ်သက်တည်အပေါ်မှာမူတည်ပြီးတော့အရွက်တွေကပြန့်တင်းနိုင်တယ်လို့ကျုံဝင်နိုင်ကြတာပါနောက် nested movement ရဲ့ example ဖြစ်တဲ့ insect ပိုးစားပင်လေးတွေကရေတကောင်းပင်လိုဟာမျိုးဆိုလို့ရှိရင်လေ insect ကလေးတွေကိုမိလိုက်ပြီးဆိုရေတကောင်းရဲ့အဖုံးလေးကပိတ်သွားတယ်အဲ့ဒါကို nested movement လို့ခေါ်တယ်ဆိုတာYear 10ရဲ့ chapter 3ကိုပြန်ပြီးဖတ်စေချင်ပါတယ်ကဲဒါကတော့ Year 12ရဲ့ 5.1 coordination and response in plants ကိုစပြီးလေ့လာမယ်အပိုင်းဖြစ်ပါတယ်သူက stimulus ကိုပထမဦးဆုံး definition ဖွင့်လိုက်ပါတယ် stimulus ကတော့အနည်းပေါ့နော် stimuli ဆိုရင်အများဖြစ်သွားမယ်တပင်လုံးဒါမှမဟုတ်အပင်ရဲ့အစိတ်အပိုင်းတစ်ခုခုမှာ physiological activity လို့ခေါ်တဲ့ဇီဝကမ္မဆိုင်ရာလှုပ်ရှားမှုတစ်ခုခုယာယီတိုးဝင်လာအောင်ဩဇာတက်ရောက်စေတဲ့အတွင်းအပင်ရဲ့အတွင်းပြင်ပ stimuli လှုံ့ဆော်မှုတွေအဲ့ဒါတွေကပတ်ဝန်းကျင်ကနေပြီးတော့တိတာတဲ့ပြောင်းလဲမှုတွေ detectable change လို့ခေါ်တဲ့တိတာမြင်တာတဲ့ပြောင်းလဲမှုတွေကို stimulus လို့ခေါ်တယ်stimulus ကိုပထမအောင်ဆုံးပြောပြတာပါအဲ့တော့ stimuli တွေမှာနှစ်မျိုးရှိတယ် internal stimuli နဲ့ external stimuli အဲ့ဒါလေးမှတ်ရပါမယ်နောက်တစ်ခုကတော့ဘာတွေလဲဆိုတော့ကြတော့အပင်တွေက external stimuli ဖြစ်တဲ့ environmental change ပတ်ဝန်းကျင်ရဲ့ပြောင်းလဲမှုတွေပေါ့ပတ်ဝန်းကျင်ရဲ့ပြောင်းလဲမှုတွေကိုတုံ့ပြန်တဲ့အခါမှာတုံ့ပြန်မှုတွေကခန္ဓာကိုယ်အစိတ်အပိုင်းတစ်ခုတည်းကလောက်တာမဟုတ်ဘူးအပင်ကိုယ်ရဲ့ခန္ဓာကိုယ်အစိတ်အပိုင်းအင်္ဂါအမျိုးမျိုးသောအင်္ဂါတွေပေါင်းပြီးတော့စနစ်တကျတုံ့ပြန်ရတာဖြစ်တယ်နောက်စနစ်တကျတုံ့ပြန်မှုတွေကိုထိန်းချုပ်ပြုလုပ်ကြတာကိုကြတော့စုပေါင်းလှုပ်ဆောင်ခြင်း coordination လို့ခေါ်ပါတယ်အပင်တွေကလေတိုက်လဲတုံ့ပြန်မယ်ရေကြိုက်လဲတုံ့ပြန်မယ်နေပူလဲတုံ့ပြန်မယ်မိုးအုံလဲတုံ့ပြန်မယ်ရေရှားရင်လဲတုံ့ပြန်တာပဲရေများရင်လဲတုံ့ပြန်တာပဲဆိုတာကိုဒီပိုင်းလေးမှာပါမယ်နောက်တချင်းတွေတို့ကြမ်းတမ်းတဲ့အတန်တွေတို့ပေါ့နော်အဲ့ဒီမျိုးအတန်တွေတောင်မှအတန်ရဲ့တုံခါမှုကအရွက်ရဲ့မျက်နှာပြင်ကိုတွားပြီးထိရိုက်ပြီးတော့ကြတော့ response တုံ့ပြန်မှုတွေရှိပါတယ်အဲ့ဒါတွေကတော့ external stimuli တွေဖြစ်မယ်external stimuli ကိုမှတ်ပြီး internal stimuli မှတ်ရမယ် internal stimuli ဆိုရင်တော့အပင်ရဲ့ဟော်မုန်းတွေလို့မှတ်ထားပါမယ်အပင်ရဲ့အတွင်းထဲကဟော်မုန်းတွေအပင်မှာဟော်မုန်းတွေကအမျိုးမျိုးရှိကြတယ်လေလူတွေတောင်မှစားလိုက်တယ်ဆိုလို့ရှိရင်ဒီရွက်ကိုစားရင်တော့စီးကောင်းတယ်ကြောက်ကြတယ်ပေါ့တမန်လိုက်ကြောက်မနိုင်ရွက်ဒါဆိုအဲ့ဒါတမန်လိုက်ကြောက်မနိုင်ရွက်ရဲ့ဟော်မုန်းတွေကိုလူတွေကစားတောက်လိုက်တာပဲတကယ်လို့ဒန်ဒလန်ရွက်ကိုစားရင်သွေးတိုးကြတယ်ဆိုဒန်ဒလန်ရွက်မှာပါတဲ့ဟော်မုန်းတွေကလူခန္ဓာကိုယ်အတွက်အသုံးတည့်သွားတာနောက်ဒီရွက်ကိုစားရင်တော့ဘာဖြစ်တယ်ပေါ့နော်တမာရွက်တွေစားရင်တော့အကျောတက်တယ်စသဖြင့်အဲ့ဒါအပင်မှာပါတဲ့ဟော်မုန်းတွေပါအဲ့ဒါတွေဒီ internal stimuli တွေဖြစ်ပါတယ်အဲ့တော့ internal stimuli တွေဖြစ်တဲ့ plant hormone တွေကို plant growth regulator PGR လို့သုံးတယ်လို့ phytohormone လို့လည်းသုံးပါတယ်ဒီမှာတော့ပုံလေးထဲမှာ axon တို့ gibberellin တို့ cytokinin တို့abscisic acid တို့စသဖြင့်ရှိပါလိမ့်မယ်အဲ့ဒါလေးတွေရဲ့အကြောင်းအပင်ဟော်မုန်းတွေအကြောင်းကိုတော့နောက်အပိုင်းလေးတွေမှာအသေးစိတ်ပါအောင်ပါအဲ့တော့ဒီကအပင်ရဲ့ဟော်မုန်းလေးတွေရဲ့
တုံ့ပြန်မှုသည်အပင်ရဲ့ဟော်မုန်းတွေရဲ့တုံ့ပြန်မှုက internal stimuli ဆိုတာကိုမှတ်ရမှာဖြစ်ပါတယ်အပင်တွေကသတ္တဝါတွေလို့တော့ nervous system မပါပါဘူးအဲ့တော့ကြတော့သူကတုံ့ပြန်မှုတွေကအာယုံခံဖို့အတွက်ဂျားထဲမှာသူအပင်နဲ့တုံ့ပြန်မှုရဲ့ဂျားထဲမှာအာယုံခံနိုင်တဲ့ကိစ္စလေးတွေတခြားကိစ္စလေးတွေနဲ့ပဲအလုပ်လုပ်တယ်ဆိုတာရှေ့မှာသိခဲ့ပြီးသွားပါပြီကဲတော့ coordination and response အနေနဲ့အပင်ကတုံ့ပြန်မှုတွေကိုတိတိတသာပေါ့နော်တိတိတသာ various way အမျိုးမျိုးသောနည်းလမ်းတွေနဲ့ can respond တုံ့ပြန်ကြတယ်အဲ့တော့အပင်ရဲ့တုံ့ပြန်မှုတွေကဘာတွေပါမလဲဆိုတော့ကြတော့ selective advantage လို့ခေါ်တဲ့အပင်အတွက်ရွေးချယ်ထားတဲ့သီးသန့်အကျိုးရှိမှုတွေကြောင့်သူတို့တုံ့ပြန်ကြတာပါအဲ့လိုမျိုးတုံ့ပြန်မှုတွေရှိတဲ့အတွက်ကြောင့်မို့လို့အပင်တွေကအသက်ရှင်သန်မှုကိုပိုးအခွင့်အရေးရတာရှိတယ်သူတို့ရှင်သန်တဲ့ပတ်ဝန်းကျင်မှာမျိုးဆက်ပြန့်ပွားဖို့အတွက်အခွင့်အရေးပိုးရသွားတာတွေရှိပါတယ်နောက်တစ်ခုကတော့ environmental stimuli ပတ်ဝန်းကျင်ဆိုင်ရာလှုံ့ဆော်မှုတွေအဲ့အပင်တွေမှာတုံ့ပြန်တဲ့အခါမှာ abiotic factor abiotic stress တွေရှိသလို biotic stress တွေရှိရဆိုတာရှေ့မှာလည်းမှတ်ခဲ့ပြီးသားဖြစ်သွားပြီဆိုတော့ပြန်ပြီးတော့ဒီချာလေးမှတ်ပါမယ် abiotic ဆိုဘယ်ချက်လက်တွေ biotic ဆိုဘယ်ချက်လက်တွေပေါ့ဒီပုံလေးထဲမှာဆိုလို့ရှိရင်ဒီမှာအပင်လေးကပိုးကျတဲ့ဒဏ်ကိုကာကွယ်ဖို့အတွက်သူ့ရဲ့သဘာဝအတိုင်းအမွှေးမြင်လေးတွေရှိတယ်စူးလေးတွေရှိတယ်ဖျောင်းလေးတွေထူတယ်ပေါ့နော်အဲ့ဒါမျိုးလေးတွေရှိမယ်နောက်တစ်ခါဒီ response ဖြစ်တဲ့ရဲ့ example လေးတွေမှာဆိုလို့ရှိရင် tropism 6 tropism ရှိတယ်ဆိုတာပြန်မှတ်မယ်ပြီးတော့ဒီ response to touch response to touch အထီးအတွေ့ကိုတုံ့ပြန်ခြင်းဆိုလို့ရှိရင် mimosa လို့ခေါ်တဲ့ထီကယုံပင်လေးကိုသွားသတိရပါမယ်ထီကယုံပင်လေးရဲ့တုံ့ပြန်မှုသည် thymotropism လို့ခေါ်တဲ့အထီးအတွေ့ပေါ့ thymotropism လို့ခေါ်တဲ့အထီးအတွေ့ကြိုက်ခြင်းထဲမှာမပါဘူးဆိုတာကိုတော့သတိတရလေးမှတ်ပါမယ်နောက်အရွက်စားလေးတွေကိုတုံ့ပြန်တာရှိတယ်နောက်တစ်ခုကကြတော့အဲ့ဒီ abiotic stress တွေကိုတုံ့ပြန်မှုတွေပါမယ်ဒါကတော့ဒီခန်းတစ်ခန်းလုံးရဲ့ 5.1 လေးအပိုင်းလေးတစ်ပိုင်းရဲ့အကြောင်းအရာများဖြစ်ပါတယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတွေ YouTube မှာရှားပြီးတော့လေ့လာထားသင့်တယ်လို့တိုက်တွန်းချင်ပါတယ်ဒီပိုင်းကိုလေ့လာပြီးတဲ့အခါမှာဒီ practice question လေးတွေတစ်ကနေ9အထိကိုပြန်ပြီးဖြည့်ကြည့်ထားလိုက်မယ်ဆိုလို့ရှိရင်တော့စာတစ်ခေါက်ဖတ်ပြီးသားဖြစ်ပြီးတော့ပို့ပြီးတော့မှတ်မိသွားမယ်အဲ့ဒါလေးကိုလည်းဒီမေးခွန်းလေးတွေကိုလည်းဖြည့်ကြည့်ထားဖို့တိုက်တွန်းချင်ပါတယ်ခုလိုမျိုးဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြမယ်နော်